Okay,အားလုံးပဲမြင်လာပါကျွန်တော်ဒီကနေ့မှာတော့2900ပေါ့နော်2900ကျွန်တော် noise ဖြစ်တဲ့ပြဿနာနဲ့ပတ်သက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော် opinion ပေါ့နော် opinion ဂျမ်းဖြစ်တာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် Okay ကျွန်တော်ဒီဘက်တော့နေပြီးတော့ noise ဖြစ်နေတယ် opinion on နေရပေါ့နော် Okay ဒါဘယ်လိုကြည့်ရမလဲဆိုရင်ကျွန်တော် cover တွေအားလုံးရွှတ်ပြီးတော့မှကျွန်တော်တစ်ချက်စစ်ကြည့်မှရမယ်ဒီတော့ထုံးနိုင်မယ်ကျွန်တော်ကတ်ပြီးပြောလိုက်မယ်ပြီးရင်ပေါ်ပုံလေးပြုတ်မယ်ကျွန်တော်ဒီဘက်နောက်မှာလေးနှလုံးပါတယ်ကျွန်တော်ကာမပြုတ်တာတော့ဒီသိကိုပြောလို့ဒီဗီဒီယိုမှာလေးကျွန်တော်တင်ပေးခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ဒီကစားမှာနော်ကျွန်တော်ဒီမှာဒီပင်နီယန်နဲ့တော့ဒီပင်နီယန်လေးရှော့နေရကိုတွေ့ရတယ်ကျွန်တော်နီးကပြပေးမယ်ဒီမှာဆိုရင်ဒီပင်နီယန်ပေါ့နော်ဒီပင်နီယန်ရှော့နေရကိုတွေ့ရတယ်ရဆိုရင်ကျွန်တော်ဒီပင်နီယန်ကိုတစ်ချက်စိတ်ကြည့်ရမယ်ကျွန်တော်အဖြစ်များတာဒီပင်နီယန်လေးပေါ့နော်ဒီဘက်ကကောင်လေးအဖြစ်များတယ်ဒီအထိုင်ကတော့အဖြစ်နေတယ်ကျွန်တော်ကကြောင့်ဒီကောင်လေးကိုလဲကြည့်မယ်ကျွန်တော်အရင်စိတ်ကြည့်ပေါ့နော်စိတ်ကြည့်လို့မရရင်အစ်စ်လဲရမယ်ဒီကောင်လေးဘယ်လိုပြောရမလဲဆိုတော့ပြပြပေးတော့မှာဖြစ်ပါတယ်ခေရင်ဆုံးကျွန်တော်ဒီမှာကဲ့ရဲ့ socket လေးကိုဖြုတ်ပေးရမယ်ကေဘယ်လေးဖြုတ်မယ်ပြီးတော့ဒီဘက်မှာ relay ကြိုးလေးပါတယ်ပြီးဆိုတော့လည်းကျွန်တော်နှက်လေးတွေဖြုတ်ပေးရမယ်ဒီကြားထဲမှာတစ်လုံးရှိတယ်ပြီးရင်တော့ကျွန်တော်တို့ခဲလေးဖြုတ်ပေးရမယ်ဒီပင်ရလေးပေါ့နော်ခေါင်းလေးဒီပါဝိုင်းလည်းဖြစ်တယ်ရှော့နေလည်းဖြစ်တယ်ပေါ့နော်အရင်တော့တိုင်းလေးလောက်ကြည့်လောက်ကြည့်လို့မှမရရင်ကျွန်တော်အစ်စ်လေးရမယ်โอเคကျွန်တော်တို့ရင်ဒီအလေးပေါ့နော်
ကဲအားလုံးတက်ပြီးတော့ဆိုရင်တော့ကျွန်တော်တို့ပါဝါလေးချက်ဆန်းကြည့်မယ်ပေါ့နော်သောနာလို noise ဖြစ်သေးလားဒါတော့ပင်နီယန်လေးဆန်းပြီးတဲ့အချိန်မှာဆန္ဒဖြစ်ပါတယ်ကဲကျွန်တော်ဆက်တန်ဒီလိုညင်နေရအောင်ပေါ့နော်သောနာလို noise ဖြစ်နေပြီဆိုရင်တော့ပင်နီယန်လေးစစ်တဲ့နဲ့ကျွန်တော်ပြောတဲ့သောနာကလေးလိုက်တဲ့ပင်နီယန်ကြတော့အများဆုံးဖြစ်တဲ့ပင်နီယန်ကိုကျွန်တော်လေးပြပေးရဖြစ်တယ်ပေါ့နော်တခြား noise ဖြစ်တဲ့noise ဖြစ်တယ်ဆိုရင်တခြားပင်နီယန်လေးလည်းစစ်တဲ့နဲ့ကျွန်တော်ဝါနေပြီးတော့ pin တွေထုတ်လိုက်မယ်ဒါဆိုရင်လည်းကျွန်တော် noise ကန်လေးငြိမ်သွားပြီဒီညလေးလဲပြီးသွားပြီဆိုတော့ဒီဗီဒီယိုလေးမှာကျွန်တော်noise ကန်ကိုဘယ်လိုဖြေရှင်းရမလဲဆိုတော့ပြပြပေးသွားတာဖြစ်ပါတယ်အများဆုံးဖြစ်တဲ့ pin ရန်ကိုလေးပြပေးသွားတာဖြစ်တယ်အားလုံးပဲသင်ပေးကြပါစေဒီဗီဒီယိုလေးကိုချမ်းမြေ့တက်တယ်ဆိုရင်တော့ကျွန်တော် channel ကို like and subscribe နဲ့အားပေးကြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်